ကဲကျွန်တော်တို့680အပိုင်း5ပေါ့နော်ဒီစကွန်ရောက်ရှင်းမယ်ဟိုမီးကမှိတ်တုံးမှိတ်တုံးနေဆိုတော့ဒီမှာတော့ဘောလက်လက်တော့ဖြစ်နေမယ်ဒါပေမဲ့တိုးတော့ဟိုဘာမှမသိကြတဲ့စာရင်တော့တိကြတာကတော့အရင်ကောင်းတာပေါ့ထွက်လိုက်ပါအေးစေနဲ့နော်အဲ့တော့ဒီ function club ကိုနှိပ်လိုက်မယ်နော် function club အဲ့ဒီမှာ तू ကဒီတိုင်းပြလာမယ် menu 1နဲ့ menu 2ချိုးပြီးရှိတယ် menu 2ကိုလိုချင်ရင် tab နဲ့သွားမယ် तू ဟိုးပေါ်တုံးက line က tab line နော် tab နဲ့သွားရမယ် menu 1ကိုလိုချင် तू က separate by cup fingering အဲ့ဒီကောင်ကိုတက်ရှင်းမယ်အနာခေါ်လိုက်မယ်နော် two function နဲ့ပုံမှန်အဲ့ဒီမှာပြပြီးတော့ split point ဆိုတာကွာမိမိဒီဘက်က acmb ခလုတ်ရဲ့အသုံးပြုပုံကိုကိုဘယ်လောက်ထားမှာလဲ तू က f sharp 2ဒါဒီ1 ohm ဆိုဒီမှာဆိုရင် 2 ohm ဆိုတော့ f sharp 2ဒီဩဒီမှာ acm ခွင့်လိုက်ရင်ねဒီဒီဒီမှာဒီရိုးတာဖြစ်သွားပြီเนาะကိုကြီးရတဲ့အတန်ဖြစ်သွားပြီဒီ back one အတန်ဖြစ်သွားပြီအဲ့တော့ဒီမှာ f sharp 2ဒီကော့ကိုင်လေးရတယ်အဲ့ဒါကိုကိုမကြိုက်ရင်များလို့လည်းရတယ်ရှော့လို့လည်းရတယ်ဒီမှာဒီနာဒီ2 out တက်တက်ရเนาะ2 out တက်တက်ရခလုံးနဲ့ပဲရှော့လို့ရတယ်ဘာမှမရှော့လို့เนาะ2 out တက်တက်ရခလုံးပဲเนาะ2 out တက်တက်ရခလုံးနဲ့ပဲခလုံးလို့ရတယ် left ဆိုတာဒီခလုံးကိုပြောတာဒီနောက်တန်ပေါ့ဒီဘက်ချမ်းရမှာကိုတခြားတန်နဲ့တူဘယ်ညာဥမာကဒီ reference တူအပြင်ကိုကနောက်ထပ်ဒီဘက်ချမ်းဘယ်ဘက်လက်ကတန်တန်ဒီမဲ့ဆိုရင်ဒီခလုတ်ကိုဖွင့်ပြီးတော့ဒီမှာလည်းဒါလည်းအလိုပဲချင်းလိုက်အဲ့ခလုတ်ဒီဘယ်လိုရောက်လာမလဲဒီဒီပြေတုံးမလားဒီဒီတုံးမလားအဲ့ဒါကိုကိုဒီမှာအတိုးရှော့လုပ်လို့ရတယ်ဒါပဲ manual base on off စာမလို့ဘူး cut direction area မလို့ဘူးဒီ lower ထဲမှာပဲ깟မယ်ရတယ်မလို့ဘူးเนาะအပတ်ပါမ깟ဘူးအဲ့တော့ဒီဟာလေးကဒီခလုတ်ကိုနှိမ့်လိုက်သူကရွေ့သွားတဲ့ဟာเนาะအဲ့တော့ကိုကတော့သူမူလာတိုင်းပဲ F sharp 2ပဲထားလာမယ်ဒီဘက်မှာကြံ့နေသူက cough finger နဲ့ကြံ့နေတယ်အဲ့တော့တစ်ချက်ရွှေ့လိုက်မယ် tap တဲ့တော့ကျွန်တော် multi finger ဖြစ်နေအဲ့တော့ကျွန်တော် AI finger ထားတာเนาะ AI finger ပဲထားလာမယ် cough set cough set နဲ့ C major ပဲထားလာမယ်เนาะမှန်တယ်သူကဒီ cough ကိုမသိနေမှာမေးလို့ရတယ်အမသူကင်ရတယ်အဲဒါမျိုးလေးကင်လို့ရတယ်ဆိုတော့ကိုစီမီယာပဲထားသူကစီမီယာဒီဆိုရိုမီကင်ရနေတယ်ဒါသူကဒီမှာဟဲ့နော်သူစီလိုကင်ရနေတယ်အဲဒါသူ1မန်းမှာဒါသူတို့ဟောထည့်ပေးတဲ့ဟာပေါ့ကိုစီစစ်ကင်ရတယ်ဆိုရင်မလို့ကင်မလဲသူကဒီမှာသူကြတော့ပြီးပြီးတော့ဒီမှာကင်လို့ရတယ်ဒါစီစစ်ကဲကျွန်တော်တို့ဟိုကကင်မယ်ပေါ့ A minor ဟိုကကင်ကြည့်နည်းနည်းညှောက်ကြည့်ရအောင်ကိုကြည့်ဘူးကိုမညောင်းလူများမျိုးစုညောင်း A minor 7ကွာအဲ7ကြရတော့ဘယ်လိုကန်လဲဆိုတော့အဲတော့အဲဒါမျိုးကြည့်ပြီးကိုကန်သွားရအောင်မယ်စီမီကြပြန်ထားလိုက်အောင်လို့ရှိခေါ်ပါအဲ့ဒါတွေကနော်အခုချိန်ကအသုံးဝင်တယ်အရောက်နောက်ပိုင်းအရန်အသုံးဝင်တယ်နော်ကို1မန်းကိုအစစ်မြင့်လာလေဒီဟာကော့ကော့ကိုတိပြီမယ်ဒီဝမ်းမကျတော့ तू ကသူပေးတဲ့တယ်မှာပဲရအောင်ကန်ရတာလေဒီလိုကန်ရင်မှရမယ်ဆိုတဲ့ဟာမျိုးသိရင်ကိုကကိုယ့်ရဲ့ဝမ်းမကပိုပြည့်တော့မယ်ကိုလိုချင်တဲ့အတန်ပိုထွက်တယ်ဒါတွေကိုတိဖို့အရင်ကြီးကြည့်တယ်ဒါဆိုရင်ဒီကျွန်တော်တို့ပေါ်ဆုံးတစ်ခုအတိပြီးထွက်လိုက်မယ်တစ်ချက်ဟာမိုနီယံဘက်ဂီယိုနော်ဘက်ဂီယိုသွားမယ်အန်တာခေါက်လိုက်ပြီဒါတော့ तू ကဒီမျိုးစားတွေရွေးပေးတာပေါ့ခုနလိုမျိုးဖွင့်လိုက်ပြီဆိုရင်ကိုမကြိုက်တာကြောင့်ညင်ဆိုရင်အဲအဲကိုဖြစ်သွားတယ်အပေါ်ငါလည်းမျိုးပြောင်းလို့ရတယ်ဒါပဲဒါယူရှင်းပါလေ request နော် register sequence freeze တဲ့တွားကြည့်အောင်ဘာတွေပါလာမလဲမဒါမလို့ပါ freeze ကိုရွှေ့လိုက်မယ် freeze ကခုနကကျွန်တော်ပြောသလိုပဲဒီဒါရက်အဆက်နဲ့ freeze နဲ့ခလုတ်ကိုတွဲနှိပ်ပြီးတော့ဒီရောက်ခေါ်တာဒါပေမဲ့သူက function ထဲမှာလည်းလုပ်လို့ရတယ်ဒါကိုတွားတာ controller အဲ့ဒါခေါ်ကြည့်လိုက်မယ်sustain ပဲလေဒါဒီ sustain ပဲလေကိုကနင်းလို့မမိရင်သူကဒီကနေသွားလို့ရတယ်ဒါမှမဟုတ်လေ direct attack ကိုနှိပ်ပြီးတော့ sustain ကိုနင်းချလိုက်ရင်ဒီမှာလွတ်လွတ်ပြီ sustain ကိုရောက်နေရမယ် volume ဆိုရင်အဲ့ဒီကိုရဲ့ဟာအတန် sustain ပဲလေဒီအတန်နင်းရတဲ့အတန်ပျောက်သွားလိမ့်မယ်အဲ့တော့ကိုက volume ပဲလေသုံးမယ်ဆိုရင် volume ထားရမယ် sustain သုံးမယ်ဆိုရင် sustain သုံးအများကြီးပဲသုံးလို့ရတယ် pitch band ဆိုတော့ထားတောင်းထားလို့ရတယ် pitch band ထားလိုက်ရင်ကိုနင်းရတဲ့ဒီ pitch band bend tone ဆိုဖြစ်သွားမှာတမ်းမွေးလို့ရတာပေါ့ကီးဘုတ်ပန်နေတယ်ဒီဘက်ရှုကြည့်လိုက်မီဒီယမ်အဒါတက်ဟိုပါပေါ့ဟိုတက်ကတော့ကျွန်တော်တို့က half တွေပါထားတယ်ချိုးရတော့ဆော့1ဆော့2ထားတယ်ဒီဘက်ထိရတယ်အတန်မီအောင် dash response เนาะ
touch level on off ဒီမှာ level change လေးဒါလေးတော့သွားမလုပ်နဲ့သူပြီးရတဲ့အတိုင်းပဲကောင်းတယ်ကျွန်တော်တို့ဒီတိုင်းပဲတည်တာထွက်လိုက်မယ် master ကျွန်တော်ဒါမလုပ်ဒါကွာ keyboard ကဒီသူချိန်မပြီးသားအဲ့ဒါကိုကဒီ whole လုံးတစ်ချိန်နေကျူးနေမကြိုက်တာကြီးရန်ဒါလေးနဲ့ light ညှိပြီးလို့ရတယ်ဒီဘက်ရှူလိုက်မယ်နော်ဒီဘက်ရှူလိုက်မယ်ဟောတို့မယ်နော် voice setting နဲ့အန္တရာယ်ပါလားနော်ဒါရတယ်အပတ်ကြီးကို voice control touch transport on ရတယ်မှန်တယ် set string ဒီ touch ဆို on ရမယ်နော်ဒီ offline ကိုဘာဒီဒီအတိုင်းရဟောတပြေးတည်းဖြစ်နေလိမ့်မယ် set string off ထားတယ်ရတယ်နော်ဒါမလို့ assistant ထွက်လိုက်မယ် string setting နဲ့အဲအမအရေးကြီးတဲ့တခါကျွန်တော်ဖြည့်ရှင်းပေးဘူးတဲ့အဲသူတီးနေရင်းနေတဲ့စီပဲတီးနေအတန်းတိုးလိုက်ကြဲလိုက်ဖြစ်နေလို့တဲ့ဘာလို့လဲဆိုတော့အကျွန်တော်လည်းမကြုံဘူးဆိုစဉ်းစားကြည့်တော့ဒီဟာကိုသူ့ကိုဗီဒီယိုကခေါ်ပြီးတော့ရှင်းပြရတော့ကြည့်တော့ကိုတွေ့တယ် Dynamic Control မှာ Off ဖြစ်ကြပါအဲ့ဒါမှသူဒီတပြေးထွက်မှာဟောဒါကြီးလောက်ထားလိုက်ရင်အမသူကတိုးလိုက်ကြဲလိုက်ဖြစ်နေမှာဟောကြည့်လိုက်ရတယ်တူရမြောင်အကျိထွက်လာအဲ့ကောင် off ထားမှာဒါအဲ့ကောင်ကအရင်ပတ်သက်လာရှာတယ်ကောင်ဟောအော်တူတူရန်တူနော်အဲ့လိုဖြစ်တယ်သူ့လုံး off တာเนาะဒီ dynamic control ကလုံး off off တာဒီ ods list timing မှာတဲ့သူကဒီကောင် rule ဆွဲတဲ့တန်းနဲ့ချက်ချင်းပြောင်းမလားနောက်တစ်ပါးကျမှပြောင်းမလားလို့ပြောတာအဲကိုက real time ပဲเนาะချက်ချင်းပြောင်းမယ်ဒါပဲတန်းလေးတော့သွားမညှောင်းနဲ့เนาะမညှောင်းတော့ကောင်းတယ်အဲဒီမှာဒါကိုသွားပြီးမယ် style ချင်းပေးရ size ချင်း f off တာเนาะသူတားချင်းကကြလို့မရသူကိုပေးရတယ်သူက intro a တန်းရောက်နေအင်းလိုပြတာအင်းလိုတန်းရောက်နေမှာမလုပ်နဲ့အဲ့ဒါ reset တဲ့ဒီ tempo reset ဆိုတာကကိုကဒီ style တစ်ခုကိုချိန်တာ ਨੇ အဲ့ဒီတီးနေရင် ਨੇ ချိန်တဲ့ဟာမှာဒီမူရင်း tempo ကိုကြောက်တော့အဲ့ဒါမလိုဘူးဆိုတော့ကိုကကဥမာတစ်ချိန်လို့တီးနေတယ် tempo 80နဲ့တီးနေတယ်အဲ့ဒီအချိန်မှာကိုက style မကြိုက်လို့ပြောင်းနေတယ်မြူးနေတယ်ဆိုရင်ပုံစံတစ်မျိုးပြောင်းနေတယ်ဆိုရင် reset ဆိုတာ ਨੇ ကိုနောက်တစ်ခုပြောင်းလိုက်ရင်အဲ့ tempo ရဲ့ဥမာကိုက80နဲ့တီးနေတာကိုကိုချိန်တဲ့ tempo က100ဆိုရင်ဒုံးဆိုပြီးတော့ tempo ကြီးထိုးတက်သွားနိုင်တယ်ကိုကြီးရဲ့ဟာတန်ဖို60ဆိုတဲ့ဒုံးနဲ့ထိုးကြပါတယ်အဲ့တော့ကိုကဟိုးဆိုတဲ့ဟာကိုထားရမယ်ဟိုးငါ80နဲ့တည်ရင်နောက်ကပြောင်းလဲ80နဲ့ပဲလာအဲ့အဲ့ဒီဘောထားတာဟိုးဆက်တင်ကိုချိန်တာပါနော်ဒါဆိုရင်ဒီ pad on ကမလုပ်ဘူးဒီဒီလောက်ချိန်တာရတယ် pad on ကမလုပ်ဘူးတောင်းတော့လေဟိုးပဲထားတာကွာသူကရှုပ်တယ်ဆောင်းဆက်တယ်ဒါတော့ကြည့်အောင်အန်သူကတော့မလို့နော်သူ့ကိုတောင်းမညောင်းတာကောင်းတယ်ဆောင်းဆက်တယ်ကိုကတီးမှာညောင်းမှာဟိုးဆောင်းနေသွားလို့မဟုတ်မီဒီအဲဒီမှာမီဒီကိုမီဒီဒီအော့ဘက်ဖြစ်ကြမယ်လေလားတခြားတွေယူနေကိုကော့ကင်လိုက်ခါမှာကွိုင်းတက်တာအားတို့အားတို့အဆင်မပြေတာတော့ဖြစ်တယ်လေနော်ဒီကလုတ်ဆိုဘာမှမလုပ်ဘဲနဲ့ကီးဘုတ်ကြီးအကြောင်းတော့ဖြစ်တယ်အဲ့တော့ကိုကီးဘုတ်တခုတန်တရားဖြစ်နေတော့ဆက်နော်မီကလုတ်နေတော့ဆက်အော့ဘက်ဖြစ်နေရမှာတော့အစ်စစ် unity unity မဲ့ unity လည်းဒီလားမသိဘူးသလုံးမော့အဲမလာပြီ config 2ကိုရောက်နေရွှေ့လိုက် config 1ရွှေ့လို့ရတယ်ဒီမှာ fade in fade out ဘယ်လောက်ထားမလဲမထုံလုံးဘယ်လောက်ထားမလဲဒီ tap tempo မှာဒီလိုထွက်တဲ့ဇာတ်နဲ့ hey hat ထားမလား auto power on off တဲ့ဒီကိုက why ဒီ keyboard ကိုတီးနေအကြောင်းလေးရရှိတခုရှိလို့သွားမိတယ်သွားမိရဆိုတဲ့အချိန်မှာကိုမိပြီးတော့ power မပေးမိရတယ်တဲ့မိ keyboard ကိုလာမထိတာနဲ့မိ30နေငါ auto ပေးပြီးမဲ့ဆိုတဲ့ပုံစံမျိုးသူကနော်အဲ့ဒါယူလို့ရတယ်နော်အများကြီးယူလို့ရတယ်ကိုဘယ်လောက်ထားရလဲပေါ့အဲ့ဒါ30မိနစ်မှာ5မိနစ်ထားလို့ရတယ်7မိနစ်ထားလို့ရတယ်5မိနစ်ထားလို့ရတယ်လုံးဝမလုပ်ဘူးကငါပါဝါပိတ်မှပိတ်မယ်ဆိုရင်ဟာမလို့ရတယ်ဒါပေမဲ့7မိနစ်လောက်ကတော့ဟုတ်ပေါ့15မိနစ်လောက်ထားတာတော့ပဲဘာလို့ကိုက15မိနစ်လောက်ပ
အပြင်ထွက်တော့ရတာနဲ့ဒီဘုကအော်တိုပါပါပိတ်သွားတယ်တခါကြီးလုံးဝတော်တော်အိတ်ချင်တယ်ဒီဘုတော်တယ်နော် comfort 2ဟောစပီကာအော်ဒီစပီကာတွေကိုပိတ်ထားလို့ရတယ်ပိတ်လိုက်မယ်ဒါမှမဟုတ်တော့နော်ကျုပ်တီးနေတာနော်မဟုတ်တော့နော်ပြန်ဖွင့်လိုက်မယ်ဟပ်ဖုန်းနဲ့ switch လုပ်လို့ရတယ်ဒါမျိုး string table တွေ show တယ် byte number တွေ show မပြနဲ့ပတ်ကလေးဘတ်တန် option open step open only ပတ်အဒစ်ပလေးတန်တာရရမလို့ပါငျောက်ပါဘောတို့ချင်း speaker on off ပြီအသက်ကြီး on ရပြီမလို့ parameter lock မလို့ဘူး usb ပိတ်ထားတယ်မလို့နော် format ချလို့ရတယ်နော်ဒီ format ဆိုဒီ usb stick ကိုလှမ်းဖြတ်ပြလို့ရတယ်ရပြီဆိုတော့ internet ထားလိုက်မယ်ကျွန်တော်ခုကကုန်ဝိုင်းနော်ဘောမင်းတို့ကိုသွားလိုက်stand creator data stand ရဲ့နေရာ sound creator sound နေဖန်တီးရဲ့နေရာ multi bus ဒီ multi bus ဒီဖန်တီးရဲ့နေရာ pad isolation sign than ပုံစံထည့်တဲ့ဟာပေါ့ပြောမှဆိုရင်အလွယ်ကူဆုံးရှင်းပြတော့ code stick ထဲမှာဒီ sign than ပုံစံ stick ရောက်နေပြီဆိုရင် stick ကိုထိုးလိုက်ဒီ pad isolation ကနေခေါ်လိုက်အောင်မယ်အနာခေါ်ပြီးခေါ်လိုက်ရင်အဲ့မှာရှိနေအဲ့ဒီ file ကိုသွားပြီးတော့ဒီမှာသူခိုင်းလိုက်လိုက် install လုပ်သွားရအောင်မယ်ဒီဟာကိုသွားမယ် system ကိုသွားမယ်နော် enter အဲ့ဒီမှာလန်ဂွေယူရရအကူရတယ်လို့ဂျပန်ရောက်လို့ဆင်ဂျပန်သားနဲ့တုံးရတာပေါ့နော်ဂျာမန်သားသုံးရတာပေါ့အုံနာနေအဲဒီမှာအုံနာနေချိန်ရနော်ကျွန်တော်စိုးစိုးကျွန်တော်စိုးပေါ့ကဲစိုးစိုးစိုးသူပေါ့ကျော်သူပေါ့အဲ့လိုမျိုးနာမည်ရေးထားလိုက်ရင်ကိုကဒီပါပါဖွင့်တယ်နဲ့အဲ့နာမည်ပေါ်လာမယ်ကျော်သူစိုးနာမည်ပေါ်လာမယ်စိုးစိုးနာမည်ပေါ်လာမယ်ကျွန်တော်စိုးစိုးနာမည်ပေါ်လာမယ်ဝါရှိရအောင်နော်ဟယ်လိုမတုံးတာတွေอ่ะเนาะ research ချတာကီးဘုတ်ကိုဟိုဘာမှမလုပ်တော့ရင်အကုန်လုံးဒီကောင်တွေအကုန်လုံးအမှန်ချစ်ပြီးတော့ဒါကင်လိုက်တာ ਨੇ အကုန်ကီးဘုတ်ကငဘူမူလကုမ္ပဏီထုတ်တိုင်းဖြစ်သွားမှာပေါ့ကဲဒီလောက်ပါပဲ6ခဏပဲတိုင်းတော့เนาะဒါကျွန်တော်အကြံမြင်လို့ဒီ clip လေးအကြောင်းအသိတော့ပြီးဘာကဘာလုပ်တယ်ဆိုတာကိုပြပြစုံအရှင်းပြနိုင်ပြီမယ်ဩဒီ clip တွေကဒီလိုလုပ်လို့ရပါလားဆိုတော့အတွေးလေးပုံမှန်ကိုရှင်းပြကြို့နှက်ပြီစကားလုံးသွားတာအရှင်မလို့ဖြစ်လို့မှိုင်းပါပါရှင်နားလည်ပြပါနော်ကဲတည်နေလိုက်ရှင်မရလို့ရပါတယ်နော်ကျွန်တော်ဒီတစ်လောက်ဖြစ်ပြပါမယ်